ကိုချေးရလာနေထိုက်တယ်အောင်တနေ့တစ်ချောင်းပူပူပြီးသဘောကျလာမိတယ်အချိန်စစ်မှန်တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ချပြလိုက်မိတယ်ပေါ့နော်အဲရင်ထဲမှာတော်တော်နေရာယူသွားလို့ပေါ့နော်ညာတော့အဖြစ်ကအချိန်နဲ့ပြတ်မှာပဲဆိုရဲစကားကိုပြောချင်တာညာရယ်ပေါ့နော်လက်တွဲပေါ်ကောင်းတရားလို့ပေါ့နော်တကယ်ချင်းတရားလို့အဲ့လိုလက်ပေါင်းဆောင်ပေါ့နော်ကိုပြောချင်အောင်မလို့အောင် ဒီလိုရောက်သားမျိုးတွေလည်းရှိကောင်းရှိနိုင်ပါတယ်အဲ့လိုရှိတဲ့ရှားတယ်ပေါ့နော်ဒါပေမဲ့အဲ့လိုရှားတဲ့နေရာတယောက်ကိုတော့မျိုးသူအခုစုံနေပြီလို့ထင်ပါတယ်အဲစိတ်ချမ်းသာတွေလည်းပါတာပေါ့နော်အဓိကစိတ်ချမ်းသာလို့ရှင်လူလည်းကြည့်ကောင်းလာတယ်လို့တော့ထင်တယ်ဟုတ်မျိုးသူတို့ဒီကာလအတွင်းမှာပို့ပြီးတော့လူတွေရဲ့စိတ်တွေကိုပို့ပြီးတည်လာလို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒီကာလမှာအားလုံးကခက
ဲ့သူတို့ခံစားရတယ်အပေါင်းအသင်းမိတ်ဆွေတွေရှားမှာဟိုတငယ်ချင်းနေတယ်မှာပေါ့နော်ဘယ်သူဟာကိုယ့်ပေါ်ဘလို့စိတ်ရှိတယ်ဆိုတာအဲကိုခက်ခဲလာတဲ့အချိန်မှာပိုတိတာရယ်ပေါ့နော်အဲ့တော့ဒီကာလာတွင်းမှာတွေ့ကြဆုံရတဲ့ဟာတွေရောအိုးရင်နေရခင်နေပြီးတော့အခုချိန်ဒီအဆက်အသွယ်မပြတ်ရှိကြပေးတဲ့သူတွေရောကိုဘေးနာသူတွေရောပြောတော့ဒီကမိသားစုတွေရောပေါ့ပို့ပြီးတော့လည်းစီစီလုံးလုံးဖြစ်လာတယ်လို့ခံစားရတဲ့အတွက်မျိုးတော့ဟိုအစိုးရကအကောင်းကိုပြောမယ်ဆိုရင်တော့အဲနှွေထွေးတဲ့မြေတားတွေအကုန်လုံးပို့ပြီးတီခွင်ရလိုက်တဲ့ကာလာလိုပဲမျိုးတော့ထင်ပါတယ်ရှင်ဟိုဟာပေါ့အဲအဲ့ဒါတော့မျက်သူမှမဟုတ်ဘူးလူတိုင်းကြုံရတဲ့ကိစ္စမျိုးပေါ့အဓိကကတော့အဲစနိုက်တဲ့မိန်းကလေးထက်ကာယကံရှင်ယောက်ျားလေးရဲ့အဲ့လိုတိတ်ခါပေါ့နော်ကိုကျင့်တိတ်ခါကိုကျင့်တရားပို့ပြီးတော့ရေးပါမယ်လို့ထင်တယ်ဘာလို့လဲဆိုတော့အဲစနိုက်တဲ့မျိုးစားထဲမှာမိန်းကလေးမှမဟုတ်ဘူးယောက်ျားလေးတွေလည်းရှိတာပဲလေတခြားအတွဲရှိရတာလည်းကောင်းမလေးကိုဖျက်ခုတ်သွားတာမျိုးတို့တခြားအတွဲရှိရတာနဲ့ကောင်းလေးကိုဖျက်ခုတ်သွားမျိုးဆိုတာစနိုက်ဆိုတဲ့အမျိုးအစားမိန်းကလေးအတွက်ပဲတုံးရတာမဟုတ်ဘူးပေါ့နော်မြတ်သူအထင်ပေါ့ယောက်ျားလေးမှလည်းရှိရမိန်းကလေးမှလည်းရှိတယ်အဓိကကပါသွားတယ်ဆိုတဲ့ဟာကိုယ့်လူကမစစ်မှန်လို့ကိုယ့်လူရဲ့ကိုကျင့်တရားပြောမယ်ဆိုရင်မခိုင်မာလို့ပေါ့နော်အဲ့တော့ဒီလိုကိစ္စတွေကြုံတာပေါ့အဲ့ကြလို့ရှိရင်တော့မစစ်မှန်တဲ့လူတယောက်ကြီးဘေးမှာရှိနေမယ်အစားပါသွားတော့ကောင်းပါရဲ့ကိုယ့်ရဲ့ရှေ့ဆက်ရမယ်ခီးလန်းမှာကိုပေါ်စစ်မှန်မယ်လူအတွက်အခွင့်အရေးထရှိတာပေါ့နော်အဲ့လိုမျိုးတော့မြင်တယ်အဲမျက်သူမှမဟုတ်ဘူးအကုန်လုံးဒါကြုံရတယ်ပေါ့နော်မျက်သူတို့ကြတော့နည်းနည်းပုံပြီးသိတာရဲ့ဆိုတာဒီအလုပ်လုပ်နေသူတွေဖြစ်တဲ့အတွက်ကြောင့်ချစ်တဲ့သူတွေရှိနေတဲ့အတွက်ကြောင့်သူတို့ give side ပြီး like ကြည့်ပေးတဲ့အတွက်ကြောင့်ဒါနည်းနည်းသိတာဒါပေမဲ့ဒါကတော့မင်းကလေးတိုင်းယောက်ျားလေးတိုင်းပေါ့နော်အဲ့လိုကြုံရတာပါပဲဟုတ်အဓိကတော့ဟိုကိုမြတ်တာမှန်ပြီးလို့ရှိရင်မြတ်တာမှန်ပြန်ရရဆိုတဲ့စကားကိုယုံတယ်အဲ့တော့အခုအချိန်မှလည်းကိုပေးတဲ့မြတ်တာနဲ့ထက်တူပိုရင်သာပိုမယ်လို့ရတော့မရှိဘူးပေါ့နော်အဲ့ဒါကိုပြေဝပြန်ရနေတဲ့အတွက်ကြောင့်မလို့အခုဒီဆောက်ထား relationship ကိုဟိုယုံကြည်လို့လည်းချပြလိုက်တာပေါ့နော်အမှန်ဆိုရင်မတူဘူးအဲရှေ့မှာပေါ့နော်ဟိုကိစ္စလေးရှိခဲ့ဘူးတယ်ချပြခဲ့မှုအဲလူမားကြီးကိုချပြခဲ့မိဘူးတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်နောက်တစ်ခေါက်ကိုထပ်ပြီးတော့ထားတဲ့အချိန်မျိုးမှာမမျောရင်ဟိုပရိသတ်ကိုအားနာရဲကိုယ့်ကိုချစ်တဲ့သူတွေအားနာရဲအတွက်ကြောင့်မပြချင်တော့ဘူးပေါ့နော်မပြချင်တော့ဘူးလုံးဝတေးကြပြီဆိုတော့မှပဲပြမယ်လို့ဆိုပြီးတော့ဘလို့ဒီမီဒီယာအကိုတွေမရင်စီမှာလည်းမသူဖြေခဲ့ဘူးလေဒါပေမဲ့ကိုချစ်ရတာနဲ့ထိုက်တန်အောင်တနေ့တစ်ချောင်းပို့ပို့ပြီးသဘောကျလာမိတဲ့အချိန်စစ်မှန်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ချပြလိုက်မိတယ်ပေါ့နော်ရင်ထဲမှာတော်တော်နေရယူသွားလို့ပေါ့နော်မိဘမေတ္တာဆိုတာကတော့အနိုင်စားမရှိပေါ့နော်မိဘမေတ္တာဒါပေမဲ့သူကလည်းကိုယ့်ပေါ်မှာနှွေးထွေးမှုပေးတာကဖခင်တယောက်လိုအကိုတယောက်လိုလက်တွဲပေါ်ကောင်းတယောက်လိုပေါ့နော်တငယ်ချင်းတယောက်လိုအဲ့လိုဘက်ပေါင်းစုံပေါ့နော်ဟိုကိုပြောစရာမလိုအောင်ဟိုအလိုက်တိပေးတယ်ပေါ့နော်ဆိုတော့ဒီလိုယောက်ျားမျိုးတွေလည်းရှိကောင်းရှိနိုင်ပါတယ်အဲ့လိုရှိတဲ့ဟိုရှားတယ်ပေါ့နော်ဒါပေမဲ့အဲ့လိုရှားတဲ့တွေကတယောက်ကိုတော့မျိုးသူအခုစုံနေပြီလို့ထင်ပါတယ်မျိုးသူတို့ချင်းကတော့အဆင်ပြေပါတယ်ဒါပေမဲ့ဟိုတေးဥဆောင်တော်တော်များများအဲ့လို relationship တကူကိုချပြလိုက်ပြီဆိုရင်အများသောအဖြစ်ကအချိန်တန်ပြတ်မှာပဲဆိုရဲစကားကိုပြောကြတာများတယ်ပေါ့နော်ဆိုတော့အဲ့လိုဖြစ်တဲ့ဖြစ်ရက်တွေကလည်းများခဲ့ကြတာပေါ့နော်ဆိုတော့ဘယ်သူမှတော့ပြတ်မယ်ဆိုရည်တည်ရနေတော့တိတ်ခါကြခံပြီးမချပြချင်ဘူးလေနော်တကယ်ကိုမှန်ပြီးချင်လို့ဟိုပြောမယ်ဆိုရင်လူတိုင်းကရှောက်တဲ့လမ်းကတော့အကောင်းဆုံးဆိုတာပဲရှောက်ကြတယ်မင်းတို့လည်းပန်းနိုင်ချင်လို့တွားခဲ့ကြတာပဲဒါပေမဲ့ဓာကြီးကပန်းနိုင်မဟုတ်တော့ဘူးစူခင်းအောင်နိုင်ဖြစ်နေတယ်ဓာကြီးကကိုတွားချင်တဲ့နေရာမဟုတ်နေဘူးကိုယ်တွားနေတဲ့သူကစစ်မှန်နေတဲ့သူမဟုတ်ဘူးဆိုတာတည်ရဲ့အချိန်မှာဘယ်သူမှတော့ချက်တဲ့ခုံမချဘူးလေ
အချိန်မီရက်တန်ပြရတယ်အချိန်မီနောက်ပြန်လှည့်ပြရတယ်နောက်ပြန်လှည့်ပြီးတော့မြို့တော်ကရောက်တဲ့နေရာမှာရက်နေဘူးမလို့လေတခါတလေကြောက်လို့ရှိရင်အလိုစစ်စစ်မှန်မှန်လူတယောက်ရှိဖို့အတွက်ဆိုတော့လေရှေ့မှာဒီဟာနဲ့ပတ်သက်တဲ့အတွေ့အကြုံတွေရင်ရခဲ့တယ်ပေါ့နော်အဲ့လိုပုံစံမျိုးပြောလို့ရဟုတ်ပြောမယ်ဆိုရင်တော့အမတ်တရားတွေကတော့တော်တော်များတယ်စပြီးတော့တွေ့ခဲ့တဲ့အချိန်ကနေစပြီးတော့ပေါ့နော်ဒါပေမဲ့သူပြီးခဲ့တဲ့မွေးနေ့ကတော့တော်တော်အမတ်တရားဖြစ်တယ်။ဘာလို့လဲဆိုတော့အဲ့ဒီတော့ကဆိုရင် तू ကလုံးဝဟိုအောက်ဆီဂျင်ပိုက်တွေပါရွာရှူပြီးတော့လုံးဝဆေးရုံရောက်နေပြီ။ तू ဘေးနာမှာ तू တပည့်တပန်းနေနေပဲအဲ့လိုရှိနေတဲ့အချိန်ပေါ့နော်။နည်းနည်းဆိုးရင်ရတဲ့အချိန်မျိုးဖြစ်နေရပေါ့။ဒါပေမဲ့သူတို့အတွက် surprise ကိုရအောင် तू စီစဉ်ပြီးတော့ရအောင်ပို့ပေးလိုက်တယ်။အဲ့ဒါကအမတ်တရားများစွာတဲ့ကတိတာထင်ရှားပြီးသူမြစ်တာကိုအပြနိုင်ဆုံးပဲလို့မြစ်တူကတော့ထင်နေပေါ့နော်ပေးလိုက်တဲ့ပစ္စည်းရဲ့တန်မိုးထက်မမေ့မလျော့နဲ့လှုပ်ပေးတာအချိန်ယူပေးတာမျိုးပေါ့နော်ဒါကိုပို့ပြီးတော့ရင်ထဲမှာခံစားရတယ်ပို့ပြီးတော့လည်းဟိုဘယ်လိုပြောမလဲကျေးဇူးလဲတင်နေပေါ့နော်မျိုးထွေပေးတဲ့တော့မြစ်သူတို့ကအသက်ရွယ်တစ်ခုတော့ရှိပြီပေါ့သူနဲ့ဆိုလို့ရှိရင်တော့နည်းနည်းတော့ကြွားတယ်ဒါပေမဲ့ဟိုလူကြီးလဲဆန်တယ်ခါလေးကြရင်တော့သူကနည်းနည်းကလေးလဲဆန်တယ်ဆိုတော့ကိုနေကဟိုရွယ်ရူလိုမျိုးပဲပြောဖြစ်နေရများပါဟုတ်အဲ့ဒါကတော့ထူးလာလို့ရှိရင်တော့ကိုကတိတ်ပြီးမတော်ဝတ်တတ်တဲ့လူဆိုတော့တိမာပဲတိလားတိတ်တော့မကြပါဘူးအချစ်ကြံရတဲ့မိန်းကလေးတွေကတော့တွေ့တိုင်းပျော်တယ်ဘာလို့လဲဆိုတော့မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ပေါ့နော်တချို့ကပြောတယ်အချစ်ဆိုတာပူလောင်တယ်ဆိုတော့တကယ်တမ်းတော့လေကိုကဒုက္ခကိုရှာမိဒါဒုက္ခပုံပဲဒုက္ခတော်ရဆင်းသွားလို့ရှင်တော့ဒါဒုက္ခတွင်းထဲမှာဖြစ်ကြမှာပဲပေါ့နော်အဲ့တော့ဟိုယောက်ျားလေးဖြစ်စီမိန်းကလေးဖြစ်စီကိုလက်တွဲလိုက်တဲ့သူရဲ့စိတ်မှန်မှုပေါ်မှုတည်ပြီးဒုက္ခဒုက္ခဆိုတာကကွဲပြားသွားတာပေါ့နော်အဲ့တော့တကယ်ချစ်ခံနေရတဲ့မိန်းကလေးကိုတွေ့တဲ့အခါကြည်နူးတယ်ကိုလက်မိန်းကလေးဆိုတော့လေမိန်းကလေးချင်းခံစားချက်ပေါ့နော်အဓိကတော့ယောက်ျားလေးဖြစ်စီမိန်းကလေးဖြစ်စီတယောက်နဲ့တယောက်တန်မိုးထားပြီးတော့ဟိုချစ်ကြရဲဆိုလို့ရှင်ဘွားခီးမှာတယောက်တည်းသွားတဲ့အားထက်နှစ်ယောက်သွားတာအဖို့လဲဖို့ရတယ်ကိုလဲပြူကြတဲ့အချိန်မျိုးမှာဘေးနားနေပြီးထောက်ပြီးမဲ့အဲဟိုဘယ်လိုပြောမလဲထောက်တိုင်လေးသဘောမျိုးနဲ့ပေါ့နော်ရှိရပေါ့အဲ့တော့မြတ်တော်ကတော့အခုအချိန်လေးတော်တော်ကျဉ်းနေနေပါအဲ့လိုမျိုးလားဆိုတော့လည်းသူ့ကိုနည်းနည်းအလုပ်လဲလှုပ်ချင်သေးလို့လေလှုပ်ချင်သေးတော့စဉ်းစားနေတယ်ဟိုဘယ်လိုလဲဆိုတော့အကြောင်းအကျောင်းနေအများကြီးပေါ့မျိုးသူတို့ဟိုစီစဉ်ပြီဆိုတဲ့ဟိုကလေအများကြီးစီစဉ်ရမှာဆိုတော့နေနေတော့ခေါင်းထဲတော့ရောက်နေကြပါပဲအဲ့လိုမျိုးတော့မတတ်မှတ်ထားသေးဘူးဒါပေမဲ့ဟိုနည်းနည်းကိုယ့်ရဲ့နိုင်ငံရဲ့အခြေအနေအရောဒီအလုပ်တွေအခြေအနေအရောမြို့သူဆိုလည်းပြောမယ်ဆိုရင်စေစုနဲ့တစုစာလောက်ကရုပ်ဆောင်ဝင်လုပ်ခဲ့တာဆိုတော့ပြင်စီပွားရေးဆိုဘာမှမသိဘူးပေါ့နော်ဆိုတော့အခုမှပြန်ပြီးစလေ့လာရတယ်အခုမှမြို့သူလုပ်နေရတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဘက်မှာနည်းနည်းပို့ပြီးအာယုံစိုက်နေတော့နှစ်ယောက်ကလည်းတယောက်နဲ့တယောက်ကခွဲသွားချမယ်သူတွေမဟုတ်ဘူးဆိုတော့ယုံကြည်နေတော့ဟိုအဲ့ဒီကိစ္စကိုအများကြီးတော့တိတ်တော့ခေါင်းနဲ့တိတ်မထဲကြသေးတာပေါ့နော်ဟိုမင်္ဂလာဆောင်မဆိုရောဟိုဘလိုမျိုးလေးဆောင်ဖို့စဉ်းစားတာမျိုးတွေရောရှိတာမရှိပါဘလိုမျိုးလေးလုပ်မလို့ဆိုတာမျိုးရောရှိတာမရှိပါမရှိပါဘူးအဓိကတော့ဟိုစိတ်ချမ်းသာကျင်တာပဲလေနော်ဆိုတော့ဘလိုသူများရင်ဆောင်နေရည်အရင်ကြည့်ပြီးအားကြလိုက်အောင်အခုမှပေါ့နော်လူမှန်နေရာမှန်အတိုင်းဝိုင်းမှန်တွေကိုရောက်သွားတယ်လို့ခံစားရတယ်။အဲ့လိုမျိုးတွေပြောလို့ရှိရင်တော့နေရာသားအိုက်ကွန်မန့်တွေဖတ်ပြီးတော့ရီးမိတယ်။အရင်တော့ဆိုရင်တော့မျိုးသူကဖတ်ပြီးတော့ငိုတာ။အရင်တော့ငိုတာဘာလို့လဲဆိုတော့မျိုးသူတောက်လျှောက်မှာကောင်းအောင်လည်းနေခဲ့တယ်။ဟိုကောင်းအောင်လည်းစူးစမ်းခဲ့တယ်။ရှေ့ဆက်ပြီးတော့လည်းကောင်းအောင်လည်းနေသွားဖို့ပဲအစီအစဉ်ရှိတယ်။ဘသူဘသူ့ကိုမှလည်းကိုမနှောက်ရှက်ခဲ့ဘူးပေါ့နော်။ဒါပေမဲ့ဘာဖြစ်လို့ငါကြောက်ရတူလို့ဖြစ်တာလဲပေါ့။အဲအဲ့လိုမျိုးလေးနဲ့ဟိုဘာလို့မဟုတ်တာရေးတူလို့ပြောနေကြရလဲပေါ့နော်။ဆိုပြီးတော့မှဟိုမြတ်သူအဲ့လိုမြတ်သူရဲ့အကောင့်ကနေဆိုရင်တင်ဖြစ်တယ်မြတ်သူဒီလူမသိသူမသိမဟုတ်ဘူးပေါ့တခုခုဆိုလို့ရှင်မြတ်သူလာပြောကြပါဘာလို့လဲဆိုတော့ဟိုကိုမသိလိုက်တဲ့အမှန်တရားလေဆိုတော့တခါတလေရှိနေတတ်တာမျိုးလေဖြစ်တတ်တယ်ပေါ့နော်အဲ့တော့လာပြောကြပါဒါပေမဲ့ပြောပြီဆိုရင်တော့ဘသူပဲဝါပါဘလို့အကြောင်းရပါဆိုတော့ခိုင်ခိုင်လုံလုံလေးတော့မြတ်သူပြောစီခြင်းနဲ့အဲ့လိုပြောတယ်ဆိုရင်မြတ်သူပိုပြီးစဉ်းစားရလွယ်ရပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဘသူပဲဝါမမ်းမသိတဲ့လူတွေအကောင့်အတုတွေကပြောတဲ့စကားတွေနဲ့ခိုင်မာခိုင်ခိုင်မာမာတီဆောက်နေကြရတယ်လူနှစ်ယောက်ရဲ့ relationship ကိုတော့မြတ်သူလုံးဝမရက်တန်နိုင်ဘူးပေါ့နော်အဲ့တော့အစပိုင်းမှာတော့အဲ့ဒီဟာနဲ့ပတ်သက်တဲ့စိတ်ခံစားမှုတွေတော်တော်ဖြစ်ခဲ့အဲ့ဒီအတွက်ကြောင့်မလို့လဲဟိုတော်တော်ကြီးကိုစိတ်ပင်ပန်းခဲ့ရတယ်ဒါပေမဲ့နောက်ပိုင်းကျတော့အချိန်လေးကြာလာနဲ့အမျှပြောစင်တယ်သူကပြောနေရပေါ့နော်မြတ်သူမှမဟုတ်ဘူးအထင်နဲ့ကိုပြောနေတယ်အဲ့အထင်ကိုတခြားလူတွေကမြင်ပြီးတော့တကယ်လို့ထင်ပြီးရှောက်ပြောရတယ်ရှိရတော့မဟုတ်တာမကောင်းတာဆိုလို့ရှိရင်
ပေါ်လာပါလိမ့်မယ်ပေါ့နော်အဲ့တော့မင်းတို့ကတကူတကာပြောနေကြတော့မရှိတော့ဘူးပေါ့နော်အခုဆိုရင်တော့အေးအေးဆေးဆေးနဲ့ဒီဟာလေးကိုဖတ်နိုင်ပါပါ तू ကတော့ဘာမှမပြောပါပါဆိုတော့ငိုနေရက် तू အမှုပညာသမားကိုကြိုက်တာဆိုတော့လေဒါပေမဲ့ तू ကတော့ဟိုစောင့်စင်းစောင့်ထင်းတဲ့ဟိုစီကန်းနေစောင့်ထင်းတဲ့အဲစီးတွေတော့ तू ကမကြော်ဘူးပေါ့နော် तू စိတ်ချလက်ချနဲ့ဟိုအလုံးလုံးခွင့်ပေးတယ်လို့မျိုးပဲအဲမြတ်တို့ဘက်ကလည်းစိတ်ချရအောင်နေဖို့ပေါ့ဒါလေးကတော့ပြောတင်ပြောထိုက်တဲ့ဇာခါလေးတွေပဲမြတ်တို့ကြာမှပြောဖြစ်ပါတယ်ကျွန်တော်ကတော့အများကြီးမပြောဖြစ်ပါဘူးမြတ်တို့အနုပညာကိုဘယ်လောက်ယူသွတ်တယ်ဆိုတော့လေသူသိနေရဖြစ်တဲ့အတွက်ကြောင့် supporting ပေးနိုင်ဖို့ပဲသူစူးစမ်းပါတယ်ဟုတ်အဲတနှစ်ကျော်သွားပြီဟုတ်အတွေ့အာကတော့တွေ့တာကတော့အရင်လောက်တော့မကတော့ပေါ့နော်ဒါပေမဲ့လေးလာကြရင်လေးလာကြရင်တကယ်လက်တွဲဖြစ်တာကတော့တနှစ်ကျော်သွားပါတယ်ဟုတ်ပါဘူးဟုတ်ကဲ့အဲမြို့သူချစ်ပြီးတော့အားပေးခဲ့ကြပြည်သက်တရားစီတာကိုလည်းတကယ်ကျေးဇူးတင်ပါတယ်မြို့သူပြန်ပြီးတော့လည်းအနုပညာအလုပ်လေးတွေပြန်လုပ်နိုင်မှုအတွက်ကြိုးစားနေပါတယ်လို့ပြီးတော့ချစ်တဲ့ပြည်သက်ကြီးအားလုံးကျန်းမာချမ်းသာကြပါစေလို့လည်းမြို့သူအားဆုတောင်းပေးပါတယ်ရှင်